ကချင်ပြည်နယ်ချီပွေမြို့မှာရှိတဲ့မြေရှားတပ်ထုရှာဖွေရေးမိုင်းတွင်တစ်ခုမှာမြေပြိုမှုကြောင့်တရုတ်နိုင်ငံသားတအူပါဝင်တေဆုံနေသူလူ9ဦးကိုကယ်ဆေးသမားတွေကဇွန်9ရက်နေ့မှာရှာဖွေတွေ့ရှိခဲ့ပြီးပိတ်မိနေသူ25ဦးကိုဆက်လက်ရှာဖွေနေကြောင်းဒေသခံတွေကပြောကြားခဲ့ပါသည်။ချီပွေမြို့မှာရှိတဲ့မြေရှားတပ်ထုမိုင်းတွင်းမှာဇွန်9ရက်နေ့မနက်ပိုင်းကမြေပြိုမှုဖြစ်ပွားခဲ့ပြီးလူ25ဦးပိတ်မိနေခဲ့တာဖြစ်တယ်လို့ဒေသခံတွေကပြောပါသည်။ပန်ဝါရွာနဲ့9မိုင်ကွာတရုတ်နယ်ဆက်ဂိတ်အမှတ်3အနီးမြေရှားတပ်ထုတူးဖော်ရာနေရာမှာပုံမှန်လုပ်ငန်းတွေလုပ်ကင်နေချိန်မြေပြိုမှုဖြစ်ပွားခဲ့တာဖြစ်တယ်လို့မျက်မြင်သက်သေတူကပြောကြားခဲ့ပါသည်။အလုပ်လုပ်နေချိန်မှာမြေပြိုကြတာပါတရုတ်ဆိုင်မန်နေဂျာတယောက်ပါဝင်အိတ်ထဲမှာလူ20လောက်ရှိနေခဲ့တာလို့လုံခြုံရေးစိုးရိမ်ရတဲ့အတွက်အမည်မဖော်လိုတဲ့မျက်မြင်သက်သေကပြောကြားပါသည်။မိုးရသည့်ကြောက်ရွံ့နေပြီဖြစ်တာကြောင့်မြေပြိုမှုတွေဟာဆက်လက်ကြုံတွေ့ရမယ့်ပြဿနာဖြစ်တယ်လို့အဲ့ဒီမျိုးသားကဆိုပါတယ်ပြောက်ဆုံးနေသူတွေထဲမှာတရုတ်နိုင်ငံသားအနည်းဆုံး3ဦးပါဝင်တယ်လို့ယုံကြည်ရပြီးမိုင်းတွေးနေရာကိုစစ်တပ်ကလုံခြုံရေးတင်းကျပ်ထားတယ်လို့ဓာတ်ပုံရိုက်ရင်တရုတ်ယွမ်9000ဒဏ်ရိုက်မယ်ဆိုပြီးဓာတ်ပုံရိုက်ခွင့်ပိတ်ပင်ထားကြောင်းမျက်မြင်သက်သေကပြောပါရီးမြေရှားတပ်ထုတူးဖော်ရာနေရာမှာစွန်4ရက်နေ့ညပိုင်းကလေးကမြေကြီးတွေမတီးမငင်ဖြစ်နေခဲ့ကြောင်းအဲ့ဒီနေရာမှာအလုပ်လုပ်နေခဲ့တဲ့လူသမားတူကပြောကြားခဲ့ပါရီးပထမဆုံးမြေပြိုကျမှုမပြီးဆုံးခင်မှာနောက်ထပ်ကြီးမားတဲ့မြေပြိုကျမှုတစ်ခုထပ်မံဖြစ်ပွားခဲ့ကြောင်းမျက်မြင်သက်သေတွေကပြောပါရီးပထမမြေပြိုကျမှုဖြစ်ပွားပြီးပျောက်ဆုံးနေသူတွေကိုလိုက်ရှာနေတဲ့လုံသမားတွေဟာဒုတိယအကြိမ်မြေပြိုကျမှုအတွင်ပျောက်ဆုံးသွားတာဖြစ်တယ်လို့သိရပါရီးကချင်ပြည်နယ်ရဲ့စစ်ကောင်စီပြောခွင့်ရမိုးမင်းသိန်းကိုဆက်သွယ်ခဲ့ပေမဲ့ပြန်လည်ဖြေကျမှုမရှိသလိုတရုတ်တန်ယုံကလည်းမှတ်ချက်မပေးသေးပါဘူး